basic grammar use သင်ခန်းစာများကိုလေ့လာကြတာဖြစ်ပါတယ်ဒီနေ့အတွက်ကတော့လေ့လာမယ့်သင်ခန်းစာပြီး unit အဖြစ်97မှာ97ရဲ့ခေါင်းစုလေးမှာဒီလိုလေးတွေ့ရပါတယ် If we go, if you see, etc. if we go ဆိုတဲ့ဖွဲ့စည်းပုံလေးပါတယ်ဝတ်ကြပါ if you see ဆိုတဲ့ဖွဲ့စည်းပုံလေးပါတယ်ဝတ်ကြလေးအကြောင်းကို if နဲ့စတဲ့ဝတ်ကြလေးပါပဲသူကတော့ section A နောက် section B နောက် section C ဆိုပြီးတော့အပိုင်း၃ပိုင်းနဲ့ဖွဲ့စည်းထားတာကိုတွေ့ရှိရပါတယ် section A ဘက်ကိုလေ့လာကြည့်မယ်ဆိုရင်ရုပ်ပုံတစ်ပုံနဲ့စထားပါတယ်လူ၃ယောက်ဘတ်ကားဂိတ်မှာတွေ့ရတဲ့ပုံစံမှာအဲဒီအစိမ်းနဲ့ပုဂ္ဂိုလ်ကပြောပါတယ် should we take the bus or taxi တို့ဘတ်ကားစီမလား taxi ခေါ်မလားလို့မေးနေတာပါအလေကအင်းကြီးအပြာနဲ့မိတ်ကလေးကပြောပါတယ် if we take the bus it will be cheaper တို့ဘတ်ကားသာစီးမယ်ဆိုရင်တော့ဈေးပိုသက်သာမှာပဲလို့ဆိုပါတယ်နောက်ဘောင်းမီအနေနဲ့ပုဂ္ဂိုလ်တယောက်ကပြောနေပါတယ် we'll get there more quickly if we take a taxi တို့ဟိုခက်စောစောလေးပဲခမင်းမြန်လေးပဲရောက်လိမ့်မယ်တို့ taxi ကားပါငှားသွားမယ်ဆိုရင်ပေါ့နော်ဒီလိုလေးအပြန်အလှန်လေးပြောနေတွေ့ရပါတယ်အလဲလူရဲ့စကားထဲမှာ if we take the bus ဆိုတာလေးကိုတွေ့ပြီးတော့ညာဘက်ကလူရဲ့စကားထဲမှာ if we take a taxi ဆိုတာလေးကိုတွေ့ရပါတယ်နောက်သူ့အကြောင်းလေးကိုအောက်မှာဒီလိုလေးတွေရှင်းလင်းချက်လေးနဲ့နမူနာလေးတွေပါပါတယ် If can be at the beginning of a sentence or in the middle. if ဆိုတဲ့စလုံးလေးစကားစက်လေးပါပဲသူက at the beginning of a sentence ဝကြတဲ့ကြောင်းလေးထိပ်မှာသို့မဟုတ် in the middle အလယ်မှာဆက်လက်ဖြစ်ရှိပါတယ်ဒီမှာပထမတွေ့တဲ့ကောင်လေးက if ကိုထိပ်မှာထားရေးတာပါနောက်တွေ့တဲ့ကောင်လေးက if ကိုအလယ်မှာထားရေးတာပါအဲ့တော့you know if ကိုအစမှာထားရေးတဲ့ဖွဲ့စည်းပုံလေးတွေကတစ်ကြောင်းလောက်ကြည့်ပါဦး If at the beginning. If we take the bus, it will be cheaper. တို့ဘတ်ကားစီးရင်ဈေးပိုသက်သာမယ်လို့ဆိုပါတယ် if ကိုရှေ့ဆုံးမှာထိပ်ဆုံးမှာထားရေးတာပါဝကြထိပ်ဆုံးမှာပါ If you don't hurry, you'll miss the train. မင်းခက်မြန်မြန်မလုပ်ရင်တော့မင်းယထာနောက်ကျတော့မယ်လို့ပြောနေတာပါနောက်တစ်ကြောင်းကလည်းပဲ If you're hungry, have something to eat. မင်းစားနေတယ်ဆိုရင်တော့တစ်ခုခုစားပါလားကွာလို့ပြောတာပါနောက်တစ်ကြောင်းမှာ If the phone rings, can you answer it, please? ဖုန်းလာလို့ရှိရင်ကွာမင်းအဲ့ဒါလေးကိုပြန်ပြီးတော့ဖြေပေးနိုင်မလားကွာလို့ပြောတာဖြစ်ပါတယ်ဒီတစ်ခါတော့ if ကိုအလယ်မှာထားသုံးတာလေးကြည့်ပါ If in the middle. ဟုတ်ပါပြီတစ်ကြောင်းစာကြည့်ပါဦး It will be cheaper if we take the bus. နော်ငါတို့ဘတ်ကားကစီးသွားမယ်ဆိုရင်ပို့ပြီးတော့စီးသက်တာပေါ့လို့ပြောတာပါကုန်ကြသက်တာကိုပြောတာပါ You'll miss the train if you don't hurry. ဆိုတော့ဝကြတွေကိုပဲပြန်ပြီးတော့ဒီမျိုးတမျိုးရေးပြတာဖြစ်ပါတယ်မင်းအမြန်မလုပ်လို့ရှိရင်ဟာရီဆိုတာကတုတ်ကြီးမလုပ်ဘူးဆိုရင်ယထာလွဲတော့မယထာနောက်ကျတော့မယ်လို့ပြောတာဖြစ်ပါတယ် I'm going to the concert if I can get a ticket. ငါလက်မှတ်ရဆောင်ရနိုင်မယ်ဆိုရင်တော့ငါconcert လို့ခေါ်တဲ့ကာပွဲကိုငါသွားမှာလို့ပြောပါတယ် Is it okay if I use your phone? ငါလာမင်းဖုန်းလေးကိုသုံးမယ်ဆိုရင်အဆင်ပြေပါမလားကွာလို့ပြီးတဲ့မိဖုန်းလေးပါဒါတော့ if တွေကိုအလယ်မှာထားပြီးတော့ရေးပြပါတာဖြစ်ပါတယ်ပထမမိဖုန်းပထမပုံစံလေးကတော့ if ကိုဝကြရဲ့ထိပ်ဆုံးမှာထားပြီးတော့သုံးပြသွားတာဖြစ်ပါတယ်ဟုတ်ပါပြီ if ကအသုံးလေးအကြောင်းကို section B မှာနည်းနည်းလေးချက်ပြီးတော့ရှင်းပြပါဦးမယ် If you see Anna tomorrow, etc. if you see Anna tomorrow ဆိုတဲ့အသုံးလေးမှာ tomorrow ဆိုတာအနာဂတ်ကာလကိုပြောတာပါအဲ့တော့အနာဂတ်ကာလပါလာလို့ရှိရင် if ပါတဲ့အပိုင်းလေးမှာဘယ်လိုသုံးစွဲရမယ်ဆိုတာကိုသူကဒီအဝါရောင်လေးနဲ့ရှင်းထားပါတယ် After if, we use the present, not will. We say if you see, not if you will see. ဟုတ်ပြီအဲ့တော့ after if ကနောက်မှာငါတို့က present ပဲသုံးပါတယ် future ဖြစ်တဲ့ will shall လေးပါတဲ့အသုံးလေးမျိုးသုံးပါမယ်ဒါကြောင့်ငါတို့ဘယ်လိုပြောမလဲဆိုရင် we say if you see လို့ပြောပါမပြောပါနဲ့တဲ့ if you will see ဆိုတဲ့အသုံးမျိုးမပြောပါနဲ့ဟုတ်ပါပြီဒါမျိုးသုံးလုံးကြောင်းသုံးပြသွားပါလိမ့်မယ် If you see Anna tomorrow, can you ask her to call me?
လက်ဖြင့်ငါမင်းအဲနာကိုမြင်လို့ရှိရင်မင်းသူမကိုပြောပြနိုင်မလားငါကိုဖုန်းခေါ်ဖို့သူမကိုပြောပြနိုင်မလားငါရှိကိုဖုန်းဆက်ဖို့သူမကိုပြောပြနိုင်မလားလို့ပြောသွားတာဖြစ်ပါတယ် If I'm late tonight, don't wait for me. Not if I will be. ဟုတ်ပြီ if I late tonight လို့ပြောပါတယ်အဲ့ဒါကို if I will be tonight လို့မပြောရပါဘူးမသုံးရပါဘူးခုညငါနောက်ကြမယ်ဆိုရင်ငါ့ကိုမဆောင်ကြနဲ့လို့ပြောလိုက်တာပါနောက်ပြီးတော့ကြည့်ပါဦး What should we do if it rains? မိုးတွေ Not if it will rain. မိုးတွေရွာနေငါတို့ဘာလုပ်ကြမလဲကွာ if it rains ပဲတော့မှာ if it will rain လို့တော့မဖြစ်ပါဘူးတဲ့ဟုတ်ပါပြီနောက်တော့ကြည့်အောင် If I don't feel well tomorrow, I'll stay home. အဲ့ဒီငါနေမကောင်းဘူးဆိုရင်တော့ငါအိမ်မှာပဲနေမယ်ကွာလို့ပြောတာဖြစ်ပါတယ်အဲ့တော့ if အသုံးလေးမှာ if ပါတဲ့နောက်ချမ်းလေးမှာ present ပဲတော့မှာ if I don't feel if it rains if I am if you see စတဲ့အသုံးလေးတွေပဲတော့မှာအခု section C မှာကတော့ if ဆိုတဲ့စလုံးလေးနဲ့ when ဆိုတဲ့စလုံးလေးနဲ့ခြားနာချက်ကလေးတွေကိုကွာခြားချက်ကလေးတွေကိုနိုင်ရှင်းကြည့်ပါ If and when. when နဲ့ if နဲ့အဲ့တော့ when နဲ့ if အပေါ်မှာ if ကြောင်းလာပါလိမ့်မယ် If I go out equals it is possible that I will go out, but I'm not sure. ဒါလေးနားလည်ဖို့လိုပါတယ် if I go out ဆိုတဲ့စလုံးလေးက if it is possible that I will go out ငါအပြင်ထွက်မယ်ဆိုတာလေးကဖြစ်နိုင်ခြေရှိတယ်လို့ပြောတာပါ but I'm not sure ဒါပေမဲ့အသေးအချာကြီးတော့မဟုတ်ဘူးဆိုတဲ့ပေါ်လေးပါပါတယ်တဲ့။ကြောင့် A နဲ့ B နဲ့ကပြောတာလေးကိုလေ့လာကြည့်မယ်ဆိုရင်ဒီလိုလေးတွေ့ရပါလိမ့်မယ်။ A ကစကားစလုံးပြောတယ် B ကလည်းပြန်ပြောလိမ့်မယ် A. Are you going out later? B. Maybe. If I go out, I'll close the windows. A ကဒီစကားလေးမေးတယ်။မင်းနောက်ပိုင်းကျရင်တော်တော်ကြာလို့ရှိရင်မင်းအပြင်ထွက်မှာလားလို့ပြီးတော့ B ကပြောတယ်လေ။ Maybe ဆိုတာ A ထွက်ကောင်းထွက်မယ်။ If I go out A ငါထွက်သွားတယ်ဆိုရင်တော့I close the window ငါ brain box တွေပိတ်ထားမယ်လို့ပြောတာပါပိတ်ခဲ့မယ်လို့ပြောတာပါအဲ့တော့သူကသိပြီးတော့အသေးချာကြီးတော့မဟုတ်လာပါဘူးဒီလိုလေးပါနေတယ်အဲ့ဒီမှာနောက် when ရဲ့အသုံးလေးကိုပဲဆက်ကြည့်မယ်ဆိုရင်ဒီလိုပြောပါတယ် When I go out equals I'm going out, for sure. when and go out လို့သုံးတာဟာ if and go out လို့သုံးတယ်လို့မတူပါဘူး if တုံးကတော့သိမသေးမချာလေးသဘောပါပြီးတော့ when ကြတော့for sure အသေးချာသဘောလေး I'm going ငါပြင်ထွက်တော့မယ်လို့ပြောတာဖြစ်တယ်ဒါလေးကို A နဲ့ B နဲ့ပြောတာလေးကိုနားထောင်ကြည့်လိုက်ပါဦး A. Are you going out later? B. Yes, I am. When I go out, I'll close the windows. A ကခုနမိကုံးလေးပြန်မေးတယ်လေမင်းခဏကြာရင်ပြင်ထွက်မှာလားတော်တော်ကြာရင်မင်းပြင်ထွက်မှာလားလို့မေးတော့ B ကပြောတယ်လေ Yes I am A ငါထွက်မယ်လို့ပြောတာဖြစ်ပါတယ် Yes I'm going out ပါ When I go out တဲ့ငါအပြင်ထွက်တဲ့ခါကျလို့ရှိရင်တော့ I'll close the window ငါ brain box တွေပိတ်ထားပေးခဲ့မယ်လို့ပြောတာအဲ့တော့ if I go out ဆိုတာအပြင်ထွက်ချင်လည်းထွက်မယ်တိတ်တော့တေချာတော့မဟုတ်ဘူး when I go out ဆိုတာကအပြင်ထွက်ရင်ဆိုတာထွက်သွားတဲ့အခါမှာဘာတွေလုပ်ခဲ့မလဲဘာတွေကန်ခဲ့မလဲလို့ပြောတာပြတော့သူကတေချာထွက်မဲ့သဘောလေးစောင့်ပါတယ် sure သဘောပါပါတယ်ဒါကြောင့် for sure လို့ရေးထားတာပါထပ်ပြီးတော့ if နဲ့ when နဲ့ကိုနိုင်ချင်တာလေးကိုပြောပြပါဦးမယ် Compare when and if. နိုင်ချင်ကြည့်ပါဦးနဲ့ when လေးစတာလေးကိုပြောနေပြီ When one get home tonight, I'm going to take a shower. ဘာပြောတာလဲဆိုရင် when I get home tonight ခုညငါအိမ်ပြန်ရောက်တဲ့အခါကျလို့ရှိရင်တဲ့ငါရေပန်းနဲ့ရေချိုးမှာအသေးချပဲရေချိုးတော့မယ်ကွာလို့ပြောတာဖြစ်ပါတယ်ဒါတော့ when I get home tonight ငါအိမ်ရောက်လို့ရှိရင်ဒီလောက်ကိုငါလုပ်တော့မယ်လို့ပြောတာအသေးချသဘောလေးပါပါတယ်ခုဒါလေးကို if နဲ့သုံးပြပါဦးမယ်တစ်မျိုးလေးပါ If I'm late tonight, don't wait for me. Not when I'm late. ဒီခါကျတော့သူကငါခုညအိမ်ပြန်ရောက်တာနောက်ကျမယ်ဆိုရင်တော့ငါ့ကိုမဆောင်ကြနဲ့လို့ပြောတာဖြစ်ပါတယ်အဲ့တော့နောက်ကျမယ်ဆိုရင်မဆောင်နဲ့ဆိုတော့နောက်ကျခြင်းနဲ့ကျမယ်မကျခြင်းနဲ့မကျဘူးလို့ပြောတာပါတိတ်ပြီးတော့တေချာမတော့ဘောလေးမဆောင်ပါဘူးဟုတ်ပါပြီနောက်တစ်ကြောင်းလည်းကြည့်အောင် We're going to play basketball if it doesn't rain, not when it doesn't rain. မိုးမရွာဘူးဆိုရင်တော့ငါတို့ basketball ကစားကြရမယ်လို့ပြောတာပါwhen it doesn't rain လို့ပြောပါနဲ့မိုးမရွာတော့အခါလို့ပြောပါနဲ့မိုးမရွာရင်တော့ဒီ basketball ကစားကြမယ်လို့ပြောနေတာပါဒီလိုလေး if နဲ့ when နဲ့ကွာခြားချက်တွေရှိပါတယ်လေ့ကျင့်ခန်းဘက်ကိုကြည့်အောင် 97.1 ဒီ
if နဲ့ချိတ်ဆက်ပေးဖို့ဖြစ်ပါတယ် if ကိုသုံးပြီးတော့ဒီ box တစ်ခုကို box တစ်ခုမှာပါတဲ့စာလေးတွေကိုချိတ်ဆက်ပေးဖို့ပါပဲနမူနာလေးတစ်ကြောင်းပြထားပါတယ်အားလုံးပေါင်း8ကြောင်းမေးထားတယ်နောက်အမှားအမှန်ရေးဖို့ဖြစ်ပါတယ် 97.2 ဖြစ်ပါတယ်အားလုံး6ကြောင်းမှာအမှားအမှန်ရေးပြရမှာဖြစ်ပါတယ်နောက် 97.3 ကျတော့သူကတော့အားလုံးပေါင်း9ကြောင်းပေးထားတယ်နမူနာ2ကြောင်းဖြည့်ထားပါတယ်နောက် 97.4 ကျတော့တော့ if နဲ့ when နဲ့နှစ်ခုရဲ့နော်ခြားနားချက်ကလေးတွေကိုနားလည်လားဆိုတာလေးကိုစစ်ဆေးတဲ့သဘောလေးပါဒီနေရာမှာလည်း if ဒီနေရာမှာ when ဆိုတာလေးကိုခွဲခြားဖို့ပါပဲပြီးရင်အဖြေများနဲ့တိုက်ဆိုင်စစ်ဆေးလို့ရပါတယ်ဒါ97ရဲ့အဖြေများပဲဖြစ်ပါတယ်အားလုံးအဆင်ပြေရမှာပါ